င်္ဂလာနနက်ခင်ဗျာခင်ဗျာဒုတိယဝါစုလဆုပ်12ရက်အော်ကလ8ရက်နေ့ဗုဒ္ဓဟူးနေ့မနက်ခင်းစီးပွားရေးသတင်းတွေစတင်ပါပြီ။မွန်ပြည်နယ်တထောင်မြို့အင်းရှေရွာကနိုင်ငံပိုင်ပြည်ဧက400ပေါ်မှာ Eco Industry ရဲ့ပတ်တည်ဆောက်နိုင်မှုအတွက်စိတ်ပါဝင်စားသူတွေရှောက်လွှာတင်နိုင်တယ်လို့အစိုးရကဖိတ်ခေါ်ထားပါတယ်။အမှတ်3အကြီးစားစက်မှုလုပ်ငန်းကိုစက်တင်ဘာ28ရက်နေ့နောက်ဆုံးသားစိတ်ဝင်စားကြောင်း EOI တင်သွင်းရမှာဖြစ်ပြီးစက်မှုစီးပွားဥယျာဉ်အတွက်လိုအပ်မဲ့လျှက်စစ်မှုကိုထံွေ3တထုံဆက်ယုံကနေဖြန့်ဝေပေးမယ်လို့ဆိုပါတယ်။အိန္ဒိယနိုင်ငံကတစီ900နဲ့အိုလာကုမ္ပဏီဟာကမ္ဘာကျော် Uber နဲ့ရှင်ပိုင်မှုအတွက်ပြီးတိန်ဈေးကွက်တွေကိုဝင်ရောက်မယ်လို့ကြေညာလိုက်ပါတယ်။ Ola အနေနဲ့ခရီးသည်တွေကားလုံးချင်းငှားနိုင်မှုနဲ့လိုင်စင်ရတစီကားတွေကိုခိုင်းရမှုခွင့်ပေးမှာဖြစ်ပြီးဩစတြေးလျမှာ Uber နဲ့အကြိမ်နဲ့ရှင်ပိုင်ပြီးခေါင်းထောင်လာခဲ့တဲ့ကုမ္ပဏီအစ်တစ်လည်းဖြစ်ပါတယ်။ကမ္ဘာအစုရှယ်ယာဈေးကွက်တွေဟာ6လအတွင်းဈေးအမြင့်ဆုံးကိုရောက်ခဲ့ပြီးတရုတ်စတော့ရှယ်ယာဈေးတွေ 1.8% လုံးပြန်တက်လာတာနဲ့လည်းတိုက်ဆိုင်နေပါတယ်။တရုတ်နိုင်ငံဟာယွမ်ငွေဈေးကိုတည်ငြိမ်အောင်ထိန်းနိုင်ခဲ့ပြီဖြစ်လို့စတော့ရှယ်ယာတွေပြန်လည်မြင့်တက်လာတာဖြစ်တယ်လို့လည်းဆိုပါရယ်။အိန္ဒိယနိုင်ငံဟာမြန်မာနိုင်ငံကို LNG တဘာဝတန်ခွေတင်သွင်းမှုစဉ်းစားနေပြီးမြန်မာကုမ္ပဏီတွေနဲ့လည်းပူးပေါင်းပြီး LPG တူလောင်ကန်တွေတည်ဆောက်ဖို့ LNG တန်ခွေပင်မလိုင်းတွေတည်ထောင်မှုစိတ်ဝင်စားနေတယ်လို့ရေနံနဲ့တဘာဝတန်ခွေဆိုင်ရာဝန်ကြီးကပြောထားပါရယ်။ Petronet အနေနဲ့ဘင်္ဂလားဒေ့ရဲ့တည်ရီလင်္ကာမှာလုပ်တယ်လို့မြန်မာပြည်မှာလည်းစက်ယုံထားပြီးဖြန့်ချီနိုင်မှရှိပြီးလက်ရှိမှာတော့ဘင်္ဂလားဒေ့ရှ်ကို LNG တန်ခွေတစ်နှစ်ကို 9.5 တန်းထက်ထွေးတန်ပေါင်းတင်ပို့နေတာဖြစ်ပါတယ်။လက်လီရောင်းချတဲ့စူပါမားကတ်တွေ၊စတိုးဆိုင်လုပ်ငန်းတွေမှာနိုင်ငံခြားကုမ္ပဏီတွေယာနှုန်းပြဝင်ရောက်ရင်းနှီးနိုင်မှုစီးပွားကူးတန်းဝန်ကြီးဌာနကလမ်းဖွင့်ပေးပြီးတဲ့နောက်မှာဂျပန်နိုင်ငံကအီရွန်ဟာပြပလက်လီရောင်းချတဲ့ကုမ္ပဏီတွေကပထမဆုံးအဖြစ်မြန်မာပြည်မှာဆိုင်တွေဖွင့်ဖို့စိတ်ဝင်စားနေပါတယ်။ပြည်တွင်းလုပ်ငန်းရှင်တွေရှင်းပြနိုင်စွမ်းမရှိလို့ကန့်ကွက်ခဲ့တာကြောင့်အစိုးရကအဝိအထည်အိမ်နှင်းသုံးအီလက်ထရောနစ်ပစ္စည်းပရိဘောကစတဲ့ပစ္စည်း24မျိုးနဲ့ဆိုင်တဲ့လက်လီအယောင်ဆိုင်တွေလုပ်ခွင့်ရဖို့အခွင့်ပြုလိုက်တာဖြစ်ပါတယ်။တရုတ်နိုင်ငံကအင်တာနက်ရှာဖွေရေးစာမျက်နှာ Baidu CEO ကသူ့အနေနဲ့ Google နဲ့ရှင်ပိုင်နိုင်ဖို့တရုတ်ပြည်ဈေးကွက်ထဲ Google ဝင်လာတဲ့အခါအနိုင်ရအောင်ပြန်ဆိုင်မယ်လို့ပြောလိုက်ပါတယ်။ Baidu CEO Robin Lee က Google နဲ့ရှင်ပိုင်နိုင်မှုဓာတ်တွေတနက်တွေလိုလက်နက်ကိရိယာအစုံလင်ရှိနေပြီမို့2010လုံးကတရုတ်ဈေးကွက်ထဲကနေထွက်သွားရတဲ့ Google ရဲ့တကြောပြန်အလာကိုရင်ဆိုင်နိုင်မှုအသင့်ဖြစ်နေပြီလို့ဆိုပါတယ်။မြန်မာနိုင်ငံရဲ့ပို့ကုန်ကဏ္ဍမှာအရင်နှစ်တွေထက်တင်ပို့မှုပမာဏနဲ့တင်မှုမြင့်တက်လာပေမဲ့ကုန်သွယ်မှုလုံငွေကတော့ရှိနေပါသေးတယ်။ကုန်သွယ်မှုပြည်တင်ရေးဌာနညွှန်ကြားရေးမှူးဦးဝင်းမြင့်ကတော့ပို့ကုန်အမဲတစ်ခုချင်းစီလိုက်တိုးမြင့်နိုင်အောင်လှုပ်ဆောင်မယ်လို့ပြောပါတယ်။ကမာယူမီဒီယာသတင်းတော့ကြော်နိုင်ကတင်ဆက်ပေးထားပါတယ်။မြန်မာပို့ကုန်ကဏ္ဍတစ်ခုလုံးကိုကြည့်လိုက်ရင်တင်ပို့မှုပမာဏနဲ့တင်ပို့မှာပြီးခဲ့တဲ့နှစ်တွေထက်မြင့်တက်လာပေမဲ့ကုန်သွယ်မှုလုံငွေကတော့ရှိနေသေးဖြစ်ပါတယ်။ပို့ကုန်ကဏ္ဍတွေကအမဲတစ်ခုချင်းလိုက်တို့မြင့်တင်ပို့နိုင်ရန်အဓိကလှုပ်ဆောင်သွားဖို့လိုအပ်တယ်လို့ကုန်သွယ်မှုမြင့်တေဦးစီးဌာနညွှန်ကြားမှုဦးဝင်းမြင့်ကပြောကြားခဲ့ပြီးပြပတင်ပို့နိုင်မဲ့အလားအလာရှိတဲ့ကုန်ပစ္စည်းတွေကိုအမျိုးသားပို့ကုန်မဟာဗျူဟာနဲ့ထည့်သွင်းပြီးပို့ကုန်ကဏ္ဍတိုးတက်အောင်လှုပ်ဆောင်နေပါတယ်။ကုန်စည်ပို့ဆောင်ရေးမှာနယ်စပ်ကနေတစ်နှစ်ပတ်လုံးတင်ပို့နိုင်မဲ့ကားလမ်းတွေမရှိတာတွေနိုင်ငံတကာနဲ့ရှင်ရင်ပို့ကုန်အရေးသူမပြည့်မီတာတွေကတော့လိုအပ်ချက်တွေဖြစ်နေပါတယ်။ဟုတ်တက်လာတဲ့ပို့ကုန်မဟာနာကိုကိုပြောဆိုတော့တန်ချိန်တန်ဦးအရေးအတွက်တည်းကတက်တာလားတန်ဖို့တည်းကတက်တာလားဆိုတာလေးကိုခွဲခြားကြည့်လိုက်တယ်ဒီမှာကိုတန်ချိန်တန်ဦးနေမှာအရေးအတွက်တွေပါတက်လာတာဖြစ်တဲ့အတွက်ကြောင့်မလို့ဘာဖြစ်ဖြစ်ဆရာတို့လူတွေကလုတ်တက်ကန်တယ်ဖြစ်လာတယ်နောက်တော့က strategy ရှိလာတဲ့ခါကျတော့ဘာပြီးမလုပ်ရမလဲဟို SOP တွေပေါ့နော် standard operation procedure တွေရှိလာတဲ့အတွက်ဘာတွေကြိုတင်မြင်ဆင်ရမလဲဆိုတာတွေကိုဆရာတို့လုပ်ငန်းရှင်တွေတော်တော်များလည်းသိလာပြီသူတို့ကိုယ်တိုင်လည်းအခု workshop တွေ seminar တွေလုပ်လာတယ်ဥပမာ AEC တို့ဟာမျိုးဆိုရင်သူတို့ကိုယ်တိုင်တောင်းဆိုပြီးတော့မှရှင်းလင်းပွဲတွေလုပ်ခိုင်းတာမျိုးအစပေါ့ဟိုလုတ်ထားခဲ့ပြီးတဲ့ခါကျတော့ဟိုဒီဘက်အတွေ့အကြုံပိုင်းမှာသူတို့ရှင်းလာတဲ့ခါကျတော့တုတ်တက်လာတယ်ပါတယ်ဒါမှမဟုတ်ဆရာတို့ဘာလို့ဖိနေတော့တုတ်တက်လာလဲတချို့လုပ်ငန်းရှင်တွေအနေနဲ့စီးပွားရေးကျင်းဝင်မလိုက်နာတာတွေရှိနေတာကြောင့်စာချုပ်ပါအရေးအတွင်းနဲ့ကန့်ညီမှုမရှိဘဲအရေးအတွင်းမပြည့်မီတဲ့ကုန်စည်တွေရောနှောရောက်ချမှုတွေလည်းရှိနေပါတယ်ဒီလိုလုပ်ရတွေကြောင့်ပို့ကုန်ကွန်တိန်နာတွေနိုင်ငံခြားစစ်ကွက်မှာ reject ဖြစ်ပြီးမြမပီကိုပြန်ပို့ခံရတာတွေလည်းရှိနေပါတယ်အစိုးရဌာနဆိုင်ရာအဖွဲ့အစည်းတွေအားလုံးကလည်းအောင်မြင်မှုအတွက်ကိုလုပ်ပြီးဖို့ဆိုကြည့်လုပ်ပေးမယ်အတွက်ဆင်းရဲဖြစ်နေပြီကိုကိုတိုင်းကလည်းဘာဖြစ်လို့အရွယ်ရောက်တဲ့အချိန်ကိုရောက်လာပြီမြန်မာနိုင်ငံရဲ့စီးပွားရေးဖွံ့ဖြိုးတာကြာပြီဆိုတော့ဘာဖြစ်လို့အတွေ့အကြုံနဲ့ဟိုနည်းနည်းတိလာတာရှိနေပြီဆိုတော့အဲ့ဒီဥစ္စာကိုပေါင်းဆက်ပြီးတော့မှလုပ်မယ်ဆိုရင်အမြင်ပါလိမ့်မယ်ဒါကြောင့်မလို့ကိုယ့်ရဲ့အခက်အခဲကိုယ့်ရဲ့လုပ်ငန်းကိုဖြစ်ချင်တာတွေအားလုံးပြောသင့်ပြောထိုက်တဲ့လူတွေ့သင့်တွေ့ထိုက်တဲ့လူတွေရဲတင်းတင်းတွေ့ပြီးတော့မှတကယ်ကိုအောင်မြင်အောင်လုပ်ပါအဲ့ဒါဆိုအောင်မြင်လိမ့်မယ်လို့ဆရာပြောတယ်ပြီးခဲ့တဲ့လကမိုးရွာသွန်းမှုများတာတွေရေကြီးတာတွေမြန်မာနိုင်ငံနေရာအနှံ့မှာဖြစ်ပေါ်ခဲ့ပါတယ်ဒီလိုအခြေအနေတွေကြောင့်လက်ရှိစံစည်းကွက်ပါတွေဖြစ်နေပြီလေ
lamai ni dua yo, senjata tiga apa tiga yang mulai sila nanti lah surau, kemarin media terindah, wena yang memang tensor thawar. Pilih zona latuan, nyamap ini nanti senjata moya domu jaw, ye jimu le pikir bare, dah senjata kong dari dua, akhir tu sedar ni tak kuku, pandi lai dulu cut bawa bare. Pilih kena lawai mah demo demo muri yang yang ada, demo demo pikir kiri piro, demo mending hai mana. Aku sila banyak orang, nenek tinu ya, tin ini dek. Tin ini dek aja di normal itu itu makar. Aduh tin dia sih demo dua kah, cuti web kita itu kurang ni asalnya web tin dek. Kurang ni ada ni asalnya mah bahagai kepi dek tu. You know, tin biar telal awak mood eh, kurang ni tin ni lagi aja masya allah. Asuhan siwa, ulah si malah ziko dek, aduh lama web ni dek, aduh leh masih ni dek. จริงๆเต็มหมดเต็มรู้ยาวเต็มหมดว่ายาวเยี่ยบจูซานเนี่ยแล้วสิบีน่าสั่งไปอยู่ริมารอชีวิตด้วยแล้วยาวไปอยู่ด่ารู้สิ่งนี้บ้างเลยแล้วสิทธิ์เพื่อนนี่เรื่องสั่งด้วยก็รอปกติได้นอนไปเนี่ยมาคุยได้เป็นผิวดูการลาลาพี่บีแต่ไอ้คนนั้นต้องจะท้องง่ายจากกันนี่นั่นต้องจะท้องที่สิ่งนี้บ้างเลยมาเลยสิโนเมทรีดมาเอ้ผมว่าเต็มหมดเลยเนี่ยแค่เกี่ยวกับสิ่งว่ามาลามัวนั่นเดียวอันนี้เชื่อที่ดอไอ้ยันนั่นดูสันนิษฐานเ
Sansabana Padalo, Leshima, Lily Sequene, Expo Zigwe Subishiama, Expo Sandri Zijara and Nitama Shinibi, Lily Zigwe Maro, San Janga, Natanjo Zita Nipime, San Joga, Tatanjo T Zita Nira Shibare. อ่าสายเนาะดินี่ก็เนเน่ปูပြီးတော့တက်တယ်နှုံမြင်တာဘောနော်ဟိုဟာပေါ်ဆန်းအောင်ပြောတာအကျန်းကတော့မကွာအကျန်းကတော့မနစ်ကလည်းတလောက်ပဲဒီနှစ်လည်းတလောက်ပဲအေးစပို့တော့တရုတ်တော့ဘာမှမူတီးပြအောင်အကျန်းစီးကြတာလीပေါ်ဆန်းစီးနဲ့မတူဘူးအဲ့တော့အကျန်းစီးကတရုတ်တော့အေးစပို့လို့မရှိရင်အေးသွားတယ်တဘောရှိတယ်ဘူးဆိုတာနည်းနည်းအေးတာနိုင်ငံတကာရဲ့ကမ္ဘာစီးနှုံးနေနောက်ဝဲလို့အားနေ ဒီဟိုပို့တဲ့ခါမှာအခက်အခဲတွေပါတယ်အဲ့လိုဟာတွေနဲ့ဆိုင်နောက်တစ်ခါကသဘာဝဘေးကနေရာတွေအားဒါမပြီးသေးဘူးလေဒီသဘာဝပေါ်တဲ့အခြေအနေအထိတံမိုးတွေရွာနေမယ်ရေကြီးနေမယ်ဆိုတော့ဒါအခုလက်ရှိအခြေအနေကမှာတော့ဒီလောက်ပြည့်စည်တဲ့ဟာကျွန်တော်တို့ဒါဆိုးရတဲ့အခြေအနေလို့ပြောလို့မရသေးဘူးညာကောင်းလို့ကောင်းတဲ့အခြေအနေပေါ့နော်အေရဝတိုင်းတွေဒီဘိုးတိုင်းတွေမှာရှိနေစံတွေကသွားတွေကအခုဒီရာ
ကျွန်တော်တို့ဒီကဘာစည်းနဲ့ဒီရောင်းတဲ့ဒီစံစည်းစပားစည်းကနေပြီးတော့ကျွန်တော်တို့ဒီတောင်သူတွေစပားစည်းမရမှာတော့ဆိုရင် ရဲအတွက်9000နီးပါးရှိတဲ့အထည်ချုပ်လုံသမားတွေရဲ့1.3%ငားရာခိုင်နှုန်းဟာလိမ်မိုင်းဆိုင်ရာစော်ကားခံနေရပြီး39ရာခိုင်နှုန်းဟာနှုတ်အားဖြင့်စော်ကားခံနေရကြောင်းစစ်တမ်းတစ်ခုမှာဖော်ပြထားပါတယ်။ကမာရွတ်မီဒီယာသတင်းတောက်အာဂါဆိုကတင်ဆက်ပေးထားပါတယ်။မြန်မာနိုင်ငံကအထည်ချုပ်စေုံနေမှာနှုတ်အားဖြင့်စော်ကားကြက်ဖက်ခံရမှုဒုနယ်ကုံရာခိုင်နှုန်းတွေရှိနေပြီးဂျိုးပိုင်းဆိုင်ရာစော်
sih kerana saya sangat mula sihir jauh, doa ini letong apa bawa le? Cuma lo di sekitarnya, niado ni tu lo ya cuba baca, boh, nong tu lo teh luji le ya, ya niado mili pin ni bawa le, niado mili pin ni kaca lo tu lo, niado mili ya, niado mili o, malu nai mu boh, nong, eh, am niado tu lagi, tegalnya ni, neng mana ya, tiap nong cuma lo sihir utama, niado mili ya, niado mili o, tiap niado mili o, tiap niado mili niado o, tiap niado dong sih nai, tapi tu lo ya, tu le masih senja lagi kaca lo. อันนี้เราต้องมีอันนี้เราต้องมีเช่นนั้นเช่นไหนบ้างเนาะอันนี้เราเส้นทางที่ถูกต้องพอเท่ากันเลยใช่ไหมถ้าเจ้าลงมาชี้เลยลูกดาวดูเย่กูจะเลี้ยงใครนู่นฮะมีดมีดพิจารณ์ไปอะไรเด็กก็เข้าใจใครนู่นก็รู้แต่ถ้าเช่นนี้กันเองถ้าตรงนี้เดินพิจารณ์เองลูกมาดูเย่ตรงนี้ใครนู่นฮะมันเป็นไปได้เช่นบุษย์เป็นเนียบีถ้าใครนู่นเจ้าก็รู้เช่นบุษย์เป็นบุญยิ่งสันนิบิเม่ลูกเช่นนี้เป็นก็พิจารณาเรื่องสิ่งพิจารณาทว่าเรื่องยามานี้
ဒီကနေ့ကိုတင်ဆက်လို့ပြပါပြီအပတ်စဉ်တနင်္လာကနေတောက်ကြနေသည့်နေ့စဉ်ထုတ်လွှင့်နေတဲ့ဒီအစီအစဉ်ကိုကြည့်ရှုကြရတဲ့အတွက်ကျေးဇူးအထူးတင်ပါတယ်မြန်မာနိုင်ငံသူနိုင်ငံသားပေါင်းကိုစိတ်နှပြချမ်းသာချမ်းသာကြပါစေ